မင်္ဂလာပါတီချာတီနာဖြစ်ပါတယ်တီချာတီနေ Grade 12ရဲ့ exercise 1.3 ရဲ့ number 2ပေါ့နော် chapter 1တွက်နေတဲ့ number 2လေးတွက်ပြပါမယ်ဆိုတော့ let z1 z2 ပေးထားတယ်မနည်းရလို့ပဲသူကြတော့ပါလဲဆိုတော့ show that ဖြစ်တယ်ဆိုတော့ညီချောင်းပြခိုင်းတာဆိုတော့တစ်ဖက်ချင်းညီချောင်းပြမယ်နော်ညီချောင်းပြဆိုတော့ a ကိုကိုဖတ်ဖို့တွက်လိုက်ပါတီချာ b နဲ့ c လေးနဲ့ကိုတွက်ပြမယ်ဒါဆိုရင် 1 မှာအင်စာပေးထားတဲ့ဟာလေးတွေနဲ့လည်း2နေတာဆိုတော့တွက်တက်သွားလိမ့်မယ်နော်ကဲဟုတ်ပြီအဲ့ဆိုတော့ဒီချက် b ကိုတွက်မယ် b ဆိုတော့ left hand side ကိုပြန်ကူးမယ်နော် left hand side အရင်ပြရမှာဖြစ်တဲ့အတွက် lhs မှာ lhs ကိုပြန်ကူးလိုက်တော့ z1 z2 တို့ဟိုပါဆိုတော့ဘာအရင်တွက်လိုက်မလဲဆိုတော့ z1 z2 ကိုအရင်တွက်မယ်ဒီချက်နော်ဘာအရင်တွက်မလဲ z1ဇက်2တခါတည်းဘာတင်လဲရတယ်เนาะဘာတင်ပြီးအောက်ရောက်မှဖြုတ်လဲရတယ်အဲဇက်1ဇက်2ကိုရှာပြီးမှဘာတင်လဲရတယ်အဲဆိုတော့ဒီချက်ကဇက်1ဇက်2အရင်တွက်လိုက်မယ်เนาะဇက်1ဇက်2ပေါ့ဆိုတော့ဇက်1ဇက်2ဆိုတော့ဇက်1တန်ဖိုးထည့်မယ်3 minus 2i into ဇက်2က minus 1 plus 4i ညောင်းမယ် minus 3ဆိုတော့ plus 3လေးလीဆိုတော့စနစ် 12i 2နဲ့မြောက်မှာဆိုတော့ plus 2i နောက်က4နဲ့မြောက်မှာဆိုတော့4နဲ့လी8ဆိုတော့ minus 8i square ပေါ့နော်အဲဆိုတော့ equal to minus 3နဲ့ 8i square က plus 8ဖြစ်သွားမယ်ဆိုတော့5ပေါ့နော် plus 5 12i နဲ့ 2i ဆိုတော့ဘယ်လောက်ဖြစ်သွားမလဲ14နော်အဲ့တော့ plus 14i ပေါ့သူရပြီဆိုတစ်ချက်ဘာလုပ်လို့ရပြီလဲဘာတင်လိုက်လို့ရပြီဆိုတော့ z1 z2 the whole bar ပေါ့နော် the whole bar equal to ဆိုတော့ဒီရထားတဲ့ z1 z2 မြောက်လက်ရဲ့ conjugate ဖြစ်တဲ့အတွက် 5 minus 14 i ပေါ့ဒါ left hand side ရပြီနော်ဆိုတော့ right hand side ကတခုစီ z1 bar z2 bar ပေါ့နော်မြောက်တယ် z1 bar နဲ့ z2 bar ဆိုတော့ z1 bar ဖြစ်တဲ့အတွက် 3 plus 2 i z2 ကလည်းဘာဖြစ်တဲ့အတွက် minus 1 4i เนาะ minus 4i ဒါဆိုတော့မြောက်မယ်ဆိုတော့ minus 3 minus 4 3 4 12ဆိုတော့ 12i 2နဲ့မြောက်မယ်ဆိုတော့ minus 2i နောက်က4နဲ့မြောက်မယ်ဆိုတော့ minus 8i square เนาะအဲဆိုရင်အဲ minus 3နဲ့ဒီက 8i square က plus ဖြစ်သွားမယ်เนาะ i square က minus ဖြစ်တဲ့အတွက်ဆိုတော့ခုနတိုင်းပဲ plus 5ရတယ် minus 12i minus 2i ဆိုတော့ minus 14i ဆိုတော့အဖြေဘာဖြစ်သွားလဲညီသွားတယ်ဒါကြောင့်မလို့ therefore z1 z2 the whole bar equal to the z1 bar into z2 bar လို့ရေးပြရမှာဒါ a b ပေါ့เนาะအဲဆိုတော့ b ပြီးရင်ဒီချက် c လေးတွက်ပြပါမယ်เนาะ c လေးကိုစကြည့်ကဲအဲ့ဆိုဒီချက်ကို c လေးစက်ကြည့်ပါမယ်နော် c လေးကို left hand side အတွက် तू ကလည်း z1 ဘိုင် z2 က the whole bar ဖြစ်တဲ့အတွက် the whole bar ကိုတင်ပြီးရှင်းခဲ့ရှင်းခဲ့ပြီးတော့မှအောက်ဆုံးရောက်မှဘာဖြုတ်လဲရတယ်အဲဒီတိုင်းအပြင်အခုနောက်အတိုင်းပေါ့နော်အတွင်းက z1 ဘိုင် z2 ကိုတွက်ပြီးတော့မှဘာတင်လဲရတယ်ဆိုတော့ဒီချက် z1 ရှင်းအောင်လို့နော် z1 ဘိုင် z2 ကိုအရင်တွက်လိုက်မယ်အဲဆို z1 ဘိုင် z2 ဆိုတော့အစားအသွင်းပါ z1 က3 minus 2i by z2 က minus 1 plus 4i เนาะအပိုင်းကိန်းဖြစ်နေတဲ့အတွက်ဘာဖြစ်မလဲ conjugate နဲ့အပေါ်အောင်မြောက်ဆိုတော့ဘိုင်းချီ conjugate ဆိုတော့ minus 1 minus 4i by minus 1 minus 4i เนาะအဲဆိုတော့အပေါ်လိုက်မြောက်ပြီဆိုတော့ minus 3เนาะတချက်ဒီလိုများလေးတွေပြပြပေးခဲ့ရဆိုတော့မြောက်တက်နေလောက်ပြီเนาะစိတ်နဲ့မြောက် minus 3 minus 4 3 4 7 ဆိုတော့ 12i ဒါက minus 2i sorry minus minus or plus 2i နောက်ကလည်း minus minus or plus လေးနဲ့လေး8ဆိုတော့ 8i square ပေါ့နော် 8i square by ပိုင်းခြေကတစ်ခုနဲ့တစ်ခု conjugate ဖြစ်တဲ့အတွက်ရှေ့ကိန်းနှစ်ထပ်အနုနောက်ကိန်းနှစ်ထပ်နော်ပေါင်းတစ်ခွဲနှုတ်တစ်ခွဲမို့လို့အဲ့တော့ရှေ့ကိန်းနှစ်ထပ်ဆိုတော့ minus 1 the whole square ဆိုတော့ plus 1နော်နောက်ကိန်းနှစ်ထပ်ဆိုတော့ 4 4i the whole square ပေါ့ 4i the whole square ဆိုတဲ့အတွက်လေးလေးလီက16 i square ပေါ့နော်ဒါဆိုရင် equal to အပေါ်ကဒီက minus 3လေးရဲ့ 8i လေး 8i square လေးရဲ့ရှင်းရင် 8i square က square ပါတဲ့အတွက် minus 8ဖြစ်မယ်ဆိုတော့ minus 11เนาะ 12i လေးရဲ့ဒီက 2i ရဲ့က plus နဲ့ minus ဖြစ်တဲ့အတွက် minus ကြီးလို့ minus 10i
pi ออกก็ 1 เนี่ย 16 i ก็ minus i square ป่าได้ด้วย plus ขึ้นตัวมาเลยสรุป 17 เนาะ 17 สรุปคว่ยยีไล่เนาะคว่ยยีไล่ยิน minus 11 by 17 minus 10 i by 17 เนาะ 10 by 17 i ลงยีเลยอ่ะเนาะ 10 by 17 i อ่ะแล้วอันนั้นก็คอนจูเกตอยู่มา conjugate อยู่ มา ဖြစ်တဲ့အတွက် the whole ပေါ့เนาะ z1 by z2 ရဲ့ the whole ပါ ဆိုတော့ အခုရှာထားတဲ့ z1 by z2 အဖြေလေးကို conjugate ယူ ရမှာ ဆိုတော့ လက္ခဏာချိန်လိုက်ရုံပဲ minus 11 by something plus 10 by something i ဒါပဲเนาะ ဒါ left hand side ရသွားပြီ right hand side ကကြတော့ တစ်ခုစီရဲ့ဘာ ဆိုတော့ z1 ပါ No, z1 bar by z2 bar. So z1 bar, so lekhana chain lai, no? 3 plus 2i by z2 bar, so lekhana chain me, minus 1 minus 4i, no? Conjugate ne miao me, so minus 1 plus 4i ne miao. By minus 1 plus 4i ne miao. Okay, hope you, apolio lai miao be, chichane du, 3 ne minus 1, so minus 3, 3 ne 4i, so plus 12 เนาะ 2 3 2 12i 2i ne minus 1 ဆိုတော့ minus 2i 2i ne 4i ဆိုတော့ plus 8i square by ဘိုင်းချီက 6 ကိန်း နှစ်ထပ် အနုံ နောက် ကိန်း နှစ်ထပ် minus 1 နှစ်ထပ်က 1 minus 4i square ဆိုတော့ 8 လေးလေးလေး 16 ဆိုတော့ 16i square เนาะ equal to ဘိုင်းဝေလေးကိုရှင်း minus 3 နဲ့ဒီက 8i square က minus 8 ဖြစ်သွားမယ်ဆိုတော့ minus 11 เนาะ minus 11 ရဲ့ 12i minus 2i ဆိုတော့ plus ကြီး တဲ့အတွက် plus 10i เนาะ by ဘိုင်းချီရကျတော့ 16 က plus ဖြစ်သွားမယ်ဆိုတော့ 17 ပဲအဲ့တော့ခွဲရေးလိုက်မယ်ဆိုရင်ဒီကျတော့ minus 11 by 17 plus 10i, 10 by 17i, no? Asura, apshi naku, dia apo ga di apshi li ye, no? Minus 11 by 17 plus 10 by 17i, so apshi naku ba pya toa bi, ni toa bi, so therefore, so bi apshi bian thok bi lai, no? Z1 by Z2, the whole bar, equal to the Z1 bar by Z2 bar, lo thok bi lai, ta be, no? Yam la, ke hau bi, no? ဆိုရင်ဒီချက်နောက်ဆက်တင်မဲ့သင်ခန်းစာလေးတွေကိုဆက်ဆောင်ကြည့်ပြီး A လေးကကိုယ့်ဘက်ကိုတွက်ကြည့်လိုက်နော်A ကလွယ်လွယ်လေးပဲလေဘာဖြစ်တဲ့အတွက်ခုနလိုပဲဒီချက်လိုပဲတစ်ခုစီ z1 + z2 လေးကိုအရင်တွက်ပြီးမှဘာတင်လိုက်ရတယ်ဘာတင်ထားပြီးပေါင်းလဲရတယ်နော်အဖြေက 2 minus 2i နဲ့အဖြေ 2 လိုက်မယ်နော် 2 minus 2i show that ဖြစ်တဲ့အတွက်နှစ်ခုစလုံးအဖြေထွက်ရမယ်နော်ရမလားဟုတ်ပြီနောက်တစ်ပိုင်းမှာ trig form ကိုသွားမှာဖြစ်ပါတယ်ဆက်ဆောင်ကြည့်ပေးပါအားလုံးမင်္ဂလာပါ